မင်္ဂလာပါရှင်။နိုဝင်ဘာလ22ရက်တနင်္လာနေ့ရွှေရံငိုရဲ့ရန်ကုန်တခွင်သတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှေးဥစွာတင်ဆက်မယ့်သတင်းကတော့စူလီစီတီတော်မြတ်ကြီးအားရွှေစင်ရွှေပြားမြက်ပါရွှေသင်္ကန်းတော်များကလူပူဇော်နိုင်ရေးလုပ်ငန်းညီနိုင်အစည်းအဝေးပြုလုပ်တဲ့သတင်းဖြစ်ပါတယ်။ရှေးဟောင်းသမိုင်းဝင်စံတော်ရှင်စူလီစီတီတော်မြတ်ကြီးအားရွှေစင်ရွှေပြားမြက်ပါရွှေသင်္ကန်းတော်များကလူပူဇော်နိုင်ရေးလုပ်ငန်းညီနိုင်အစည်းအဝေးကိုနိုဝင်ဘာလ20ရက်မော်လင်းတနားကစူလီစီတီတော်အရှိပံမုတ်ရှိစက်တရေဆောင်ခန်းမှာပြုလုပ်ရာရွှေထီတော်ကိုလုံးတော်နဲ့အရန်စီတီတော်များအားရွှေစင်ရွှေပြမြက်ပါရွှေသင်္ကန်းတော်များကလူပူဇော်ရေးလုပ်ငန်းကော်မတီဥက္ကဋ္ဌရန်ကုန်မြို့တော်စီမံသားရေးကော်မတီအတွင်းမှဦးညွန့်ဖေဒုတိယဥက္ကဋ္ဌများဖြစ်ကြတဲ့ဦးဇော်ဦးဦးအုပ်ကာနဲ့ကောဘကအဖွဲ့ဝင်များလုပ်ငန်းကော်မတီအလိုက်ဥက္ကဋ္ဌများနဲ့အဖွဲ့ဝင်များစုံညီစွာတက်ရောက်ကြပါတယ်အစီအစဉ်အရလုပ်ငန်းကော်မတီဥက္ကဋ္ဌဦးညွန့်ဖေကဖွင့်ပွဲကပြောကြားရာတွင်စံတော်ရှင်စူးလေစီတီတော်မြတ်ကြီးဟာဆက်တဲ့ချိန်မြောက်အဖြစ်ထီတော်နဲ့လုံတော်ပြည့်ရွှေစင်ရွှေပြမြက်ပါရွှေသင်္ကန်းတော်များကလူပူဇော်ပြီးဗတ်စုံလုပ်ငန်းများကိုဆောင်ရွက်ခဲ့ရာအခုအခါစေတီတော်ကြီးဟာရာသီဥတုတန်းကြောင့်၎င်းရန်ကုန်မြစ်နယ်အနီးကပ်ဖြစ်ပြီးလေနဲ့ပါလာတဲ့ရေငန်အငွေများတိုက်စားမှုကြောင့်၎င်းလမ်းစုံလမ်းကွာတွင်တည်ရှိနေသောကြောင့်နေစဉ်မော်တော်ယာဉ်များထောင်ပေါင်းများစွာတော်လာကြတဲ့လေတုပုတ်တိုင်းမှုဒဏ်တို့ကြောင့်၎င်း2008ခုနှစ်မေလ2ရက်နေ့ကနာကဲမုံတိုင်းတန်းကြောင့်၎င်းစေတီကိုလုံးတော်နဲ့အရန်စေတီများမှမြက်ပါရွှေများကွာကြခြင်းလွင်ဆင်ခြင်းတယောကကြခြင်းများဖြစ်ပေါ်လျက်ရှိခြင်းကြောင့်စေတီတော်ရဲ့ဩဝါဒစရိယဆရာတော်ကြီးများရဲ့ဩဝါဒကိုခံယူကြပြီးရွှေစင်ရွှေပြောင်းရွှေသင်္ကန်းတို့များကလူချင်းကလူပြီးတော့ရွှေစင်ရွှေပြောင်းရွှေသင်္ကန်းများမှပျက်စီးမှုများအားဖြစ်စွာကလူချင်းအသိကလူချင်းနဲ့လုံတော်ပြည့်မြက်ပါရွှေသင်္ကန်းတို့များဆက်ကလူရန်ပြီးလျင်အရန်စေတီတော်များကိုလည်းဆက်လက်ပြုပြင်မှုမှန်တော်မှဖြစ်တဲ့အတွက်ကြောင့်မိမိတို့လုပ်ငန်းဆက်ကော်မတီဝင်များအနေနဲ့လောကစေတနာထက်သန်စွာဖြင့်ဝမ်းမုန်းကူညီဆောင်ရွက်သွားကြစေလိုကြောင်းပြောကြားပါရယ်အဲ့ဒီနောက်လုပ်ငန်းကော်မတီအသီးသီးမှဥက္ကဋ္ဌများကမိမိတို့လုပ်ငန်းကော်မတီအလိုက်ဆောင်ရွက်မဲ့ရှေ့လုပ်ငန်းစဉ်များကိုရှင်းလင်းတင်ပြကြပြီးနောက်ပညာရှင်များနဲ့ပူးပေါင်းဆောင်ရွက်ရေးလုပ်ငန်းကော်မတီဝင်များကအကြံပြုဝန်ဝန်တင်ပြဆွေးနွေးကြပြီးလုပ်ငန်းကော်မတီဥက္ကဋ္ဌရန်ကုန်မြို့တော်စီမံသားရေးကော်မတီအတွေ့ရေးမှူးဦးညွန့်ဖေကလိုအပ်သည့်များကိုသက်ဆိုင်ရာလုပ်ငန်းကော်မတီအဖွဲ့ဝင်များနဲ့ပေါင်းစပ်ညီနဲ့ဆောင်ရွက်ပေးကြောင်းသိရပါရယ်ရှင်ဒီသတင်းကိုတော့မိုးဝေကပေးပို့ထားတာပဲဖြစ်ပါတယ်ဆလတ်တင်များမဲ့တင်ကတော့တုံကာမျိုးနယ်တွင်မျိုးနယ်တမဝါယာမအသင်းစုလီမိတက်နှစ်ပတ်လည်အရရဆိုင်ရာအစည်းအဝေးကျင်းပတဲ့တင်ဖြစ်ပါတယ်။တုံကာမျိုးနယ်တွင်မျိုးနယ်တမဝါယာမအသင်းစုလီမိတက်ရဲ့2020-2021ဘဏ္ဍာရေးနှစ်နဲ့2021-2022မီနီဘတ်ဂျက်နှစ်ပတ်လည်အရရဆိုင်ရာအစည်းအဝေးကိုမျိုးနယ်တမဝါယာမဦးစီးဌာနရုံးမှနိုဝင်ဘာလ19ရက်နေ့နဲ့စနေနေ့ကကျင်းပကြောင်းသိရပါတယ်။အခမ်းအနားတွင်တဘာပတိမျိုးနယ်တမဝါယာမအသင်းစုလီမိတက်ဥက္ကဋ္ဌဦးစောဝင်းရန်ကုန်တိုင်းဒေသကြီးတမဝါယမဦးစီးဌာနတိုင်းဒေသကြီးဦးစီးမှုဒေါ်အောင်မမြင့်နဲ့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးမျိုးမင်းအောင်တို့ကအသေးသေးအမှာစကားပြောကြားကြပါတယ်။ဆက်လက်ပြီး 2020-2021 ဘဏ္ဍာရေးနှစ်နဲ့ 2021-2022 မီနီဘတ်ဂျက်အတွက်ဘဏ္ဍာရေးအစီရင်ခံစာနဲ့အသေးစရင်စစ်အစီရင်ခံစာများကိုဖတ်ကြားတင်ပြပါရစေ။အဲ့ဒီနောက်ဒါရိုက်တာအဖွဲ့အစီရင်ခံစာဘဏ္ဍာရေးရှင်းတမ်းအတင်းသားစီရင်စစ်ရဲ့အစီရင်ခံစာများအားအခြေခံတမဝါယမအတင်းကိုယ်စားလှယ်များထံမှသဘောထားရယူအတည်ပြုပြီးတဘာပတိကဏီကုံချုပ်အမစကားပြေကြကအခမ်းအနားအယုတ်သိမ်းကြောင်းသိရပါဗျ။ဒီသတင်းကိုတော့စီသူလင်းကပေးပို့ထားတာဖြစ်ပါရယ်ရှင်။